ကချင်ပြည်ဝိုင်းမော်မြို့နယ်အင်ကန်းရွာမှာစစ်ပေးရှောင်နေရတဲ့စစ်ပေးရှောင်900တွက်တောက်သုံးရေလိုအပ်မှုရှိနေတယ်လို့စစ်ပေးရှောင်တွေကပြောပါတယ်။အဲ့ဒီစစ်ပေးရှောင်တွေဟာနောင်ဟီးရွာကဒေသခံတွေဖြစ်ပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အင်ကန်းရွာကိုထွက်ပြေးသိမ်းရှောင်လာတာတပတ်ကျော်ရှိပြီလို့ကူညီပေးနေတဲ့သူတွေကပြောပါတယ်။အခုရပိုင်အတွင်းအင်ကန်းရွာမှာဧရာဝတီမြစ်ရေတက်လာတဲ့အတွက်တောက်သုံးရေလိုအပ်မှုတွေနဲ့အတူတွားရေးလာရေးအတွက်လည်းအခက်အခဲဖြစ်နေကြတယ်လို့စစ်ပေးရှောင်တွေကဆိုပါတယ်။ဒီရပိုင်ဧရာဝတီမြစ်ရေမြစ်တက်လာတာကြောင့်ချီဖွေဝိုင်းမော်နဲ့မြစ်ကြီးနာမြို့ကဒေသခံတွေကဘေးလွတ်ရာကိုပြောင်းရွှေ့နေကြရတယ်လို့ဒေသခံတွေကပြောပါတယ်။